干了吧！以后那没让你破了。看不到，没人来鱼啊！这边是当皮来的，水果，弄啥都一样。好干嘛？你妈没进，早上阿爸妈问几把，早上阿爸妈没进，你妈问几把，几点你阿几把呢？那里堵。八片里面不的，蛮多啊，都是，我没干啥玩意儿。你干吧。这里都。好嘞，好嘞。好。好。好。这玩意儿。来来来，姑娘，赶紧来呗！来来来，姑娘，赶紧来！啊，有咱们这个人，就溜溜溜溜。来来，姑娘，赶紧，龙伯哥，靠边一边，慢点啊！哎，背部伯哥。好，赶紧的，姑娘，来。加油！Yeah.
တသိန်း6000ထပ်ဖြစ်သွားပြီဗျာခွေးဘူးဘက်က10000 6000ဖိုက်တူပါမင်းတို့အားထည့်နေခတ်ချင်တာတွေပါလေငါပြေးမှဝင်လာမရေးနဲ့ဒီမှာခတ်တာတွေဖုံးဆက်လာဟာကောင်းတယ်ကွာ2 5ဟုတ်တယ်ဟုတ်တယ်လောင်းနေဗျဟိုဘက်ကငញ្ញံမိုးက10သိန်း6သိန်းပေးနေပြီကျွန်တော်နဲ့ဝေဝခတ်တဲ့ငញ្ញံမိုးကအလီကြီး7သိန်း6သိန်းမို့10သိန်း6သိန်း2 5စားပဲမပေါက်တော့ဘူးเฮ้ยไปกันวะเฮ้ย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 เฮ quên quên နဲ့ဝင်ပြီးတော့ကစားသမားတွေမပြောနဲ့ဘေးခွင်ဘေးရနေခေါ်အဲမဟုတ်ရတယ်အေးသေးပါဘာကြဒနာတွေထပ်ဖြစ်အောင်မလားတော့မသိဘူးဗျာဥက္ကမကြီးဥက္ကမကြီးဥက္ကမအေးစေးလို့ပါခုပေါင်အေးစေးအားပေးလို့ရတယ်ကျွန်တော်တို့အေးစေးအားပေးတာဟဲ့ငញ្ញံမိုးဟဲ့အေးစေးဟဲ့ဘာမှမဖြစ်ဘူးမင်းတို့ကိုယ်နေရအောင်ငញ្ញံမိုးတို့ကအဲဆော့ဆော့ရဲဆော့ဥက္ကမကြီးဒါပါဥက္ကမကြီးရတယ်ငញ្ញံမိုးလို့ဟဲ့ကိုယ်နေရလေကွာမင်းကအဲ့ဒါတို့ဘယ်လိုဆက်ဆံတာလဲကြိုင်ဘောပြောတာဘာမဟုတ်တာလေးတွေဟိုရဘယ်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 ရတိုင်းတကုန်းမဲလောက်လာအားပေးပါဘယ်ရဘယ်ရသိင်းရတယ်ပြဿနာတွေလည်းတက်မှကြောက်ရတယ်ကိုဒူကိုဒူရေကိုဒူဘေးကြီးတွေပိတ်လိုက်တော့ဘေးကြီးတွေပိတ်လိုက်တော့ကိုကြီးဘေးကြီးလည်းပဲဘေးကြီးပဲအဟိုစင်မာတောင်အောက်ကိုစင်မာတောင်အောက်ကိုစင်မာကဲဝဲရတော့ဟုတ်တယ်ကိုအားစင်ရင်စင်ရပါတယ်ဟုတ်တယ်ဟာအားစင်တော့အဒီတော့ပြောင်းကြပါဟယ်လိုဟယ်လိုဟာဟုတ်တော့လုံးဝကပြင်းနေလို့ရတယ်။ဟင်မရတော့ဘူးလေ။ဘာစနေပြီ။ဝဲခတ်ဖတ်နေတာ။ဟုတ်ပါဘူး။မလုံးနဲ့လေ။လိုက်ပြီ၊ဝင်လိုက်ပြီ
မပေးဘူးရပြီလို့ငင်းကြမို့ရကြောင်မို့ဟုတ်တယ်ဟုတ်တယ်ဟိုကကိုကြီးကိုကြီးကိုကြီးဘောလုံးမို့ဥက္ကမကြီးတို့တစ်ချက်အတိုင်းပြပါဦးဤစဥက္ကမကြီးဘာပြမှာမို့လဲကျွန်တော်ပြောတာကိုကိုင်းမှလည်းဟိုကလုံးတယ်ဥက္ကမကြီးတို့ကလည်းဤစကိုကိုကပါလို့လာခတ်တာဘာပြမှာမို့လဲဥက္ကမကြီးကလည်းဒီကွာဒီကွာအဘေးတွေလို့အဘေးတွေပြကြပါခါတော့ရန်တိုက်ဖေးတွေထိုးဝဲကြည့်မယ်ဆိုတော့ဒါပါဘာလို့လဲဆိုတော့ဒီစေတဲ့ပါဘာမှမရှိတဲ့ခက်ခက်ဟုတ်တယ်ကိုကြီးချင်းပွဲတွေပိတ်ပြရတော့ဒီဘာဝင်မရပြီဝင်မရဟိုမှာလည်းဘာမှမပြောတော့ရပြီရပြီကလေးမှန်တယ်လေပိုးကလူကြီးပါလေလူကြီးနဲ့ဟုတ်တယ်ဗျအိမ်ရှင်လည်းသီးခံရမှာရဲ့တော့အကုန်လုံးပေါ့တရားနဲ့တရားဒါလူမိုက်နေရာမဟုတ်လေဒါပဲသူပါအဲ့ဒါပြီအားလုံးရေမသွားရင်ဥပမာရလဲစိတ်ချော့သွားပြီဟိုဘက်ကတန်လင်းအားလူတွေကလည်းစိတ်ချော့သွားပြီနောက်ပိုင်းဒီလူတွေပဲတွေ့ရမှာလေကျွန်တော်တို့တွေကတတိတော်ညံ့နေဗျာကလေးတွေကစိတ်လုံရှားနေကြပြီဟုတ်တယ်ဗျာကူကစိတ်ချော့လိုက်ပါကူစိတ်ချော့လေလူကြီးကလေးတွေနဲ့ကလေးတွေကချင်းခတ်လို့မရအောင်တော့အဲ့တိုင်းဆိုရင်ကျွန်တော်တို့အားပေးရအောင်အစ်မပြေဘူးဖြစ်ဟုတ်တယ်ကိုရီးယားပွဲကောင်းကြည့်ရင်လို့လာကောင်းတယ်ကွာဒီလုံးနဲ့အဲ့လုံးကောင်းတယ်ဟိုဘက်ကခွေးဘူးကိုလည်းပြန်ချီပြုရမယ်ဗျ7 2ပါ8 2ပါဟုတ်တယ်ကိုမျိုးကြီးကလေးလေးချင်းကုန်ပြီဘူးရင်ပြေးပြီရကိုသာကိုသာကိုယ်သာခွဲတွေပြတ်လို့မရဘူးနော်ကိုယ့်လူကိုထိန်းကြအောင်ဟုတ်ကိုယ်သာကျွန်တော်ကညဉ့်မိုးလို့ထိန်းထားတယ်ညဉ့်မိုးလို့ထိန်းလို့မကောင်းဘူးငါ့ကိုပြန်လာအကုန်လုံးကြီးရှိရ
ဝင်နေတာကိုကိုလေးကတည်းကဒီလုံးနေတော့တို့ဟိုကပြေးလိုက်တယ်ဟုတ်ကဲ့ဖြစ်စရာလေးပါတယ်နိုင်သူ့ပါကိုကြီးကိုကြီးဥက္ကမကြီးတို့တကြဲနေတာငင်းငမ်းမို့တို့အင်ဂျင်တော့ငင်းငမ်းမို့ပြောတာကျွန်တော်ပြီးရင်ပြောဦးမယ်အဲ့လောက်ကြီးဒေါ်လာထွက်เสียမှာမလို့ငင်းငမ်းမို့တို့ကအင်ဂျင်နေဟိုသူတို့လူတွေကတယောက်နဲ့တယောက်အကျော်မခံကြတာအဓိကတော့ဟာကြားတယ်မဟုတ်လားကြားကြားဦးအကျော်မခံကြတာကျွန်တော်သိသိတယ်မခံดูไนมาดิ7เดือนหน่อยยาเลยมากกว่ามาတော့7เดือนเลยอ่ะซะๆๆอาเบยอ่ะป่วยเฉยมาจ่าไปคุณน่ะกะลีดิขัดตาเดียวเนี่ยเดียวอาเบยอ่ะอะคูโลปยัตนาดิแล้วโดใส่ดูดิอ่ะแล้วใส่อาไม่ไปจริงยาเหรอดิไม่ไปจริงอืมใส่กูไม่ป่าတော့ปยัตนาป่ารู้ล่ะเกเกใส่ไม่ป่าတော့โหจนเราเนี่ยหลุมไม้ดิแล้วไม่รู้ดิก้องเลยว้าป่าเลยอ่ะดิป่าเลยก้องเลยว้าดิแล้วป่วยอ่ะเลยชี้ตลอดป่าวเลยป่าตลอดเลยอ่ะด้วยนี่ဟုတ်တယ်ငင်းငယ်မှုပြစ်ကြည့်ပဲပြောတာမဟုတ်ငင်းငယ်မှုကကျွန်တော်တို့နဲ့အရန်ခင်တဲ့ကလေးပါကျွန်တော်ပြောလို့ရတယ်ငင်းငယ်မှုရောခုနကဟိုဝါတုတ်တုတ်နဲ့လူရောဒါငင်းငယ်မှုလို့ညီကိုနှစ်ယောက်ကတော့သူတို့ကတန်လင်းမှန်ပြောလို့ရတယ်ကလေးတွေကတူးလက်ပါဗျဟုတ်တယ်အာကိုဥရဲ့ရဲ့အာပေးမဲ့လူတွေတောင်ထိန်းသွားတယ်ဟောဆဲတဲ့ကောင်ရှိသေးရန်ဖြစ်နေပါတယ်ကြာကြာဟာဟုတ်တယ်ရှားတယ်เนาะအကြံနေရာတိုင်းအဲ့လိုပေါ့အနီကခွေးဘူးဘိုးဘကဒီလုံးရေဝင်းကလေးတွေကသူတို့ရဲ့ဟိုဟာဟိုထုတ်ပြလို့ဝင်မရတော့ရှိန်နေရတယ်ရန်ဖြစ်မလားဗာညာနဲ့ပေါ့အဲ့မှာဆို1 2ပါအဲ့ဒါတိတ်ချင်နေမှာစီးနေတာဆက်ကလာထမ်းတယ်จีนတော့ဘယ်လိုဝင်လဲဘာလဲဒါမှမဟုတ်ဒီမှာရဲ့အဲ့ဒါလေးဒါမဲ့လည်းခေါ်မကောလိုက်တာပေါ့ဘယ်လိုလဲရှိရတယ်တကယ်တော့အဲ့ဒါရှိနေကြတယ်ညာဦးဗျအဲ့လိုမိုက်တဲလူတွေပါလာရင်ကျွန်တော်တို့အားမပေးပါဘူးဗျ။ပါရောင်းလဲဆိုတော့အဆက်ဆက်တွေဖြစ်လာတယ်မဟုတ်လား။ဟုတ်တယ်ချစ်စရာလေးပါရေ။ကျွန်တော်ငန်းကြီးအခုအရင်တော့ပြောပြီးလို့ပေါ့။ပတ်သက်ရပတ်သက်ကြောင်းနေနဲ့ဟိုညိုးရညှိကြလို့ရှိရင်ကျွန်တော်တို့ချင်းလောကကြီးတန်သွားလိမ့်မယ်။အပြည့်ကိုပြည့်။အင်းလေမန်းနေလေဖြစ်ရင်သူလည်းသူ့ပိုင်ကိုလည်းကိုပိုင်သူတို့လောကသိရတာနေဟုတ်လား။ဘာမေးပြီဆဲရဲကောင်ကိုမေကိုမေအဲ့ကွယ်ပြချမ်းတယ်ကိုမေဖမ်းမလို့ဟုတ်တယ်မိုးပြန်ထွက်ကြည့်ပါနော်ဟုတ်တယ်1 2ဟုတ်တယ်လေကလေးတွေကကောင်းတယ်လူကြီးတွေကစိတ်ကောင်းနေကြဒါလူကြီးတွေပါလူကြီးဖြစ်ရင်စိတ်ကောင်းမှာတော့နော်ဥလာရှင်းတော့ခေါင်းကြီးကိုပါတော့ကွင်းကျယ်တယ်အာဒီကောင်လဲကွာရှင်းတတ်တယ်တယောက်လေးကိုကွင်းပါခွဲမှုရေဘူးမကြီးအိမ်မတက်ပဲနေသူရှိတဲ့ဘက်ကတော့တတ်တယ်ဘောင်းနဲ့ပိတ်လိုက်ဟုတ်တယ်တက်ပိုင်ကြီးရေတကယ်မပါသင်ဘူးဗျကျွန်တော်ကျွန်တော်တို့ဒီလောကဆိုတာတယောက်မှဟိုဇိုးမရှိဘူးလေ။ခင်ဗျားပြောရင်တော့ခံနေရမယ်။ပုံစံမျိုး။ရှင်သမားချင်းပြဿနာတက်တာဘာမှမဖြစ်ဘူး။သူတို့ဘေးကလူတွေပြဿနာတက်ရင်ကွင်းပိတ်ရမယ်။ကွင်းပိတ်ရ။ဟုတ်ကဲ့ပါ။ကိုကြီးတောင်းကြီးရောက်ရင်ဖုန်းဆက်လိုက်ပါ။ပါ
1 3 1 3 ลุงแม้งก็ลุงแม้งปုံสันไม่เปล่าเราจนเราเชิญโลกมาเนาะจนเราเนี่ยบาอันสิไอ้ลุงแม้งชิญชื่อเนี่ยก็จะไม่คันซ้าနိုင်กันหรอกคันซ้าနိုင်တော့တိောင်းနဲ့တိောင်းအဲ့လိုဖြစ်ကုန်ကြတယ်ပါကျွန်တော်တို့ကတော့လุงแม้งပြောပြောလမ်းပြရတရောင်းသားပြောလဲဒီတိုင်းပဲလမ်းပြရတရောင်းသားလာဆဲတောင်ဒီတိုင်းညင်ခံနေမှာလุงแม้งဆိုရင်တော့ကိုစိုးတာပေါ့ဟဲ့လာမယ်ဗျာဟုတ်တာတွေကဒီလိုတွေ့ရတော့ချို့อ่ะไลฟ์ကိုပိ
ya ho du a kon long ba phit le chin mwe man ba phit le so a kon long ya la be kon ho de ka ri thu dong a le chano lai ka pyet twa lo pyet de so a ho wa line ja wa ma ja ni line lwen be ni ma a ma ba phit le nya phit le a kon long pi ya ma ni yin nong a lo tadin a maung phong ne khit ka kon wa bi ငင်းညမို့တော့မင်းတို့အိမ်ငွေးမှာနော်ငင်းညမို့မင်းကိုငါပြောတာမင်းအုံနောက်ရှိတယ်လူမင်းတို့ကောင်နေတုံးစားမရတဲ့ကောင်မင်းပါတယ်နောက်ပိုင်းကျရင်အကောင်ပြောတာမဟုတ်ဘူးကိုကွင်းမှာမင်းတို့ကွင်းပိုင်ရှင်ကိုအားနာတယ်မှန်တယ်လေအဲ့လိုတယောက်နဲ့တယောက်စကားများပါလို့မှာလေအခုလူကအုံနောက်ရှိလို့ပဲလို့ဖို့ရှိသွားပြီဗျအမကတော့ကောင်းတယ်ကွာဆက်ထားဒီလောက်မှမထိန်နိုင်ဘူးဖြစ်နေကောင်းတယ်ကွာဒီလားအဲ့အမျိုးကြောင့်လက်ခောက်တီးဒါတကယ်ကောင်းတဲ့လုံးဒီလုံးလေးကိုလက်ခောက်တီးတကယ်ကောင်းတာဒီလုံးကဒီလုံးကောင်းတာမဟုတ်ဒီအလုံးတိုက်သွားတာကောင်းတာပြောတာဒီလုံးကောင်းတာကိုပြောတာမဟုတ်ဘူးဒီလုံးတိုက်သွားတာကောင်းတာအဲဖို့တူဒီလုံးဒီလုံးတိုက်သွားတာလူငယ်လေးတွေကောင်းတယ်ကွာ3 4 5 2ပါအမှတ်ကြီးပါ2ပါ2 5ပါကလေးတွေမှာနည်းနည်းချိန်ကြောက်ပလက်ရှာများပါပြီဗျာဟုတ်တယ်ကိုအောင်သူရရေအကုန်လုံးပေါ့နော်ကျွန်တော်တို့ဟိုဟာချင်းသမားတွေပေါ်တော့လှုပ်လို့ရတယ်ဖြဲတာကြည့်တာကြီးကအဲသူတို့ချင်းချင်းတွေ့တဲ့ခါကျတော့ဖြဲတာကြောင့်ဘေးကလူတွေကဟိုဟာကောင်းလိုက်တာကွာဖြဲလို့မရတော့ဘူးလေချင်းချင်းကြတော့စိတ်ကြိုက်တယ်စိတ်ကြိုက်တယ်ရာလာလေဘာသာပဲစမ်းလို့ရပါဘူးကောင်းတော့လုံးကောင်းတယ်ကွာခုချင်းဟာဒီတော့ပုံမှန်ချေမဟုတ်တော့ဘူးလို့ပြောလာတော့ပြီးသွားပြီ။ဟိုင်ပါ။ဟိုင်ပါ။ရာလူပါ။ပြီးပဲကွာ။ရာလူပါ။ဟေးပြီးသွားပြီ။ပြီးသွားပြီ။ပြီးပါပြီ။ပြီးသွားပြီ။အားလုံးပေါ့ဒါမျိုးမဖြစ်အောင်ကျွန်တော်တို့ချင်းလောက်ကမှတော့အဲ့လိုလာမဖြစ်သင့်မအောင်ဗျာဒါမဖြစ်ဟိုဖြေးပြီးတော့ဟိုကလောက်တာမကောင်းကြမ်းမရှိဟုတ်တယ်
ိုတန်းလို့ရမှာဟုတ်ကဲ့ဒီရက်သီးဖို့ကဲတယ်ဗျာကျွန်တော်တို့လည်းဟိုဖြစ်သွားတော့တယောက်နဲ့တယောက်စိတ်ထဲမှာအခုချစ်တည်ဖြစ်သွားတော့အဆင်မပြေဘူးလေအားလုံးပါဒီတိုင်းမဖြစ်ပါစေနဲ့လူကစားသမားတွေရဲ့စိတ်တွေကိုအယောင်မစိုးကြပါနဲ့ဒါဆိုအယောင်စိုးပါပြီတို့မှဒီလုံးလေးဆိုဒီချိန်မှမဟုတ်ဘူးဒါမလို့စိတ်ထဲမှာအဲ့လိုဖြစ်သွားတော့အဲ့လိုပုံမှန်ချိန်မထွက်ဘူးပုံမှန်ချိန်မထွက်တော့ဘူးဒါပဲပဲပြီပဲပဲလောင်းတာမလောင်းတာကိုထားထားအောင်ကစားသမားတွေရဲ့ချိန်မှာကစားသမားတွေရဲ့ချိန်ကိုအမှန်ကိုမတွေ့ရတယ်ကွဒီနေ့ကကျွန်တော်တို့ဒီနေ့ဝမ်းနေရပါตัวเกือบเลยอดิอามิราเนี่ยก็เกลีเออนี่ต่อมันเนี่ยเกือบหูลูกเกือบโอเคครับอารมณ์สิ้นปีได้ป่ะสิปวยนะโอเค